ကျွန်တော်တို့တွေပင်ကုတ်တည်ပြုတ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ Google Adsense နဲ့ကိုရောက်လာတဲ့ငွေတွေကိုဘဏ်အကောင့်ထဲကိုလွှဲပြောင်းလက်ခံဖို့အတွက်ဘဏ်အချက်လက်ဖြည့်သွင်းပေးရမှာဖြစ်ပါတယ်။ဘဏ်အချက်လက်ဖြည့်သွင်းပေးဖို့အတွက် Google Adsense နဲ့က Payments Info ကိုနှိပ်လိုက်ပါ။ကျွန်တော်က Google Adsense နဲ့ကငွေကိုလက်ခံမှာဖြစ်တဲ့ကြောင့်မလို့ Google Adsense ကိုရွေးလိုက်ပါတယ်။ Adsense ကိုရွေးတယ်။ဒီမှာကျွန်တော်ကစင်ကာပူနိုင်ငံကနေငွေထုတ်မှာဖြစ်တဲ့ကြောင့်မလို့သူကအနည်းဆုံးစင်ကာပူဒေါ်လာ150ရမှကျွန်တော်တို့ဘဏ်အကောင့်ထဲကိုလွှဲပေးမှာဖြစ်ပါတယ်150မပြည့်သေးရင်မပြည့်မချင်းသူကငွေစုနေမှာဖြစ်ပါတယ်လောလောဆယ်ကျွန်တော်ဒီမှာYouTube ကဝင်ကြတဲ့ဝင်ငွေဒီ$42ကျော်ပဲရှိသေးတယ်ဒါဆိုရင်ကျွန်တော်အကောင့်ကိုငွေလွှဲပေးမှာမဟုတ်သေးဘူးဒေါ်လာ150အနည်းဆုံးစင်ကာပူဒေါ်လာ150ပြည့်မှသူကလွှဲပေးမှာဖြစ်ပါတယ်ဒါကတော့တနိုင်ငံနဲ့တနိုင်ငံမတူဘူးပေါ့နော်အမေရိကန်ဆိုလို့ရှိရင်ဒေါ်လာ100ဆိုလို့ရှိရင်သူကလွှဲပေးပါတယ်တကယ်လို့ကိုကဒီပမာဏလောက်ခင်းနေမထုတ်ချင်ဘူးဒေါ်လာ900ရမှထုတ်ချင်တယ်ဒေါ်လာ800ရမှထုတ်ချင်တယ်ဒေါ်လာ1000ရမှထုတ်ချင်တယ်ဒီလိုမျိုးဆိုရင်တော့သတ်မှတ်တဲ့ပမာဏထက်ပိုများမှထုတ်ချင်တယ်ဆိုရင်တော့ကျွန်တော်တို့ကအောက်က manage setting မှာနှိပ်ပြီးတော့ threshold ပမာဏကိုပြောင်းလို့ရတယ်ပေါ့နော်အနည်းဆုံးတော့သူသတ်မှတ်တဲ့ပမာဏရောက်မှကိုဘဏ်အကောင့်နဲ့ငွေလွှဲပေးမှာဖြစ်ပါတယ်ဟုတ်ပြီဒါဆိုကျွန်တော်တို့ဘဏ်အချက်လက်ဖြည့်ရအောင်ဘဏ်အချက်လက်ဖြည့်မယ်ဆိုရင်ကျွန်တော်တို့အောက်မှာ add payment methods ဆိုတာလေးရှိပါတယ်အဲ့ဒါလေးကိုနှိပ်ပြလိုက်ပါနှိပ်လိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီလူနာမည်ရယ်ဘဏ်ကုတ်နံပါတ်ရယ်ဘဏ်ခွဲကုတ်နံပါတ်ရယ်ကိုယ့်ရဲ့ဘဏ်အကောင့်နံပါတ်ရယ်၄မျိုးဖြည့်သွင်းပေးရမှာဖြစ်ပါတယ်ဘဏ်ကုတ်ဘဏ်နဲ့ဒီဘောဆုံးကနာမည်နေရာမှာတော့ဘဏ်အကောင့်ဖွင့်ရတဲ့ကိုယ့်ရဲ့လူနာမည်ပေါ့နော်လူနာမည်ကိုအကြီးစလုံးနဲ့တည်ချာလေးစလုံးပေါင်းမှန်မှန်ကန်ကန်ရိုက်ထည့်ပေးပါဒီနေရာမှာစလုံးပေါင်းလို့မှားလို့မရပါဘူးဒါကိုသတိထားရပါမယ်ဥပမာခိုင်ဆိုလို့ရှိရင်တချို့က KHING နဲ့ပေါင်းတယ်တချို့က KHINE နဲ့ပေါင်းတယ်အဲ့ဒါမျိုးစလုံးပေါင်းလွဲလို့မရပါဘူးဒီဘဏ်အကောင့်ဖွင့်တော့ကနာမည်စလုံးပေါင်းနဲ့အတိအကျတူမှရပါမယ်ဒါကြောင့်စလုံးပေါင်းတွေပါသတိပြုပါဟုတ်ပြီကျွန်တော်ကတော့စင်ကာပူနိုင်ငံရဲ့ UOB ဘဏ်ကိုသုံးမှာဖြစ်တဲ့ကြောင့်မို့လို့ UOB ဘဏ်ရဲ့ဘဏ်ကုတ်ကိုရိုက်ထည့်လိုက်ပါမယ်ဒီမှာ UOB ဘဏ်က0305ပေါ့နော်ဟုတ်ပြီဒီနေရာမှာဘဏ်ခွဲ short code ဆိုတာကတော့ branch code ပေါ့နော်ဘဏ်ခွဲနံပါတ်ကတော့ကျွန်တော်တိကျရှာဖို့လိုပါတယ်အင်တာနက်မှာတိကျရှာပါဒါမှမဟုတ်လို့ရှိရင်လည်းကိုယ်ရှာမှမသေးကြဘူးဆိုရင်လည်းကိုဘဏ်ကောက်ဖွင့်ထားတဲ့ဘဏ်ကိုစာနဲ့ပဲဖြစ်ဖြစ် email နဲ့ပဲဖြစ်ဖြစ်ဖုန်းဆက်ပြီးတော့ပဲဖြစ်မေးလို့ရပါတယ်ဘဏ်ခွဲနံပါတ်ဘယ်လောက်လဲပေါ့နော်ဘဏ်နံပါတ်ကဘဏ်ကုတ်ကဘယ်လောက်လဲဘဏ်ခွဲကုတ်ကဘယ်လောက်လဲမေးလို့ရပါတယ်ဟုတ်ပြီဒါဆိုရင်ကျွန်တော်ဘဏ်ကုတ်နဲ့ဘဏ်ခွဲကုတ်ပြီးပါပြီလူနာမည်လေးဖြည့်ပေးကြရစီနော်ဘဏ်အကောင့်နံပါတ်ကိုဒီအောက်ဆုံးမှာရိုက်ပေးရမှာဖြစ်ပါတယ်ဒီလိုမျိုးအချက်လက်၄ချက်လုံးဖြည့်ပြီးသွားပြီဆိုရင်တိတိကျကျလေးပြန်စစ်ပါနာမည်မှန်ရဲ့လားဘဏ်ကုတ်နံပါတ်မှန်ရဲ့လားဘဏ်ခွဲနံပါတ်မှန်ရဲ့လားကိုယ့်ရဲ့ဘဏ်အကောင့်နံပါတ်မှန်ရဲ့လားဒါလေးကိုတိတိကျကျလေးစစ်ပါစစ်ပြီးသွားလို့ရှိရင်တော့အောက်ကဒီမှာ set as primary payment method ဆိုတာလေးကိုအမှန်ကြီးချစ်ပြီးတော့ save လုပ်လိုက်လို့ရပါတယ်ဘဏ်ချက်လက်တွေဖြည့်သွင်းပြီးလို့ save လို့နှိပ်လိုက်ပြီဆိုရင်ဒီလိုမျိုးစာလေးနှစ်ကြောင်းပေါ်လာပါမယ်ပထမတစ်ကြောင်းကဒီဘာပြောလဲဆိုရင်ဘဏ်3 to 5 business day ပေါ့နော်ဘဏ်ဖွင့်ရက်3ရက်ကနေ5ရက်အတွင်းမှာကိုစီကိုချိတ်ထားတဲ့ဘဏ်အကောင့်တွေကိုစင်ကာပူဒေါ်လာ 0.35 ထက်နည်းတဲ့ပမာဏတစ်ခုကိုသူတို့ကနမူနာလွှဲပေးလိမ့်မယ်အဲ့ဒီဟာကိုလွှဲပေးတဲ့ပမာဏကိုကျွန်တော်တို့ကဒီ Google Adsense နဲ့မှာပဲပြန်လာပြီးတော့အတည်ပြုပေးရမှာဖြစ်ပါတယ်เนาะဒါလေးဖတ်ရုံပါပဲတော့ code ကိုတစ်ချက်နှိပ်လိုက်ပါနှိပ်ပြီးသွားပြီဆိုရင်တော့ဒီလိုမျိုး verification pending ဆိုတာလေးပေါ်နေပါလိမ့်မယ်အနည်းအောင်လှုပ်လေးနဲ့ပေါ့နော်ဒါပေမဲ့ကျွန်တော်တို့ကကိုယ့်စီကိုချက်ချင်းငွေရောက်တာမဟုတ်သေးပါဘူးစောစောပြောသလိုပဲ3ရက်ကနေ5ရက်အတွင်းစောင့်ရပါတယ်3ရက်က5ရက်အတွင်းဆိုတာကလည်းဘဏ်ဖွင့်ရက်ပေါ့နော်ဘဏ်ပိတ်ရက်မပါဘူးအဲ့တော့အဲ့ဒီပမာဏရောက်ပြီဆိုတော့မှကျွန်တော်တို့ကဒီ verify ကိုနှိပ်ပေးရမှာဖြစ်ပါတယ်ကျွန်တော်ဆိုရင်ကျွန်တော်မရောက်သေးခင်မှာမှားပြီးတော့ကျွန်တော်နှိပ်လိုက်မိတယ်ဖုန်း6 နဲ့နှိပ်လိုက်မိတဲ့အခါမှာဒီ error တက်သွားတယ်ပေါ့နော် error တက်သွားတော့ကျွန်တော်ဟာမရနိုင်တော့ဘူးဆိုပြီးကျွန်တော်နောက်ထပ်ဘဏ်အကောင့်အတိပြန်ချိတ်ဖို့ပေါ့နော်အဟောင်းကို remove လုပ်ပြီးတော့အတိပြန်ချိတ်ဖို့ကျွန်တော်ကြိုးစားပါတယ်အဲ့လိုကြိုးစားတဲ့အခါမှာလည်း
အသစ်ပြန်ချိတ်ဖို့ကိုပဲ error တစ်ခါထပ်တက်နေပါတယ်ဒီတော့ကျွန်တော်ကဘာလုပ်ရလဲဆိုရင် Google support ကိုသွားပြီးတော့ bank account ချိတ်ဖို့အတွက် error တက်နေတယ်ဆိုတဲ့အကြောင်းသွားပြောရပါတယ်ပြောတဲ့အခါမှာသူတို့ကပြန်ဖြေရှင်းပေးပါတယ်ချက်ချင်းတော့မရဘူးပေါ့နော်တရက်လောက်ဆောင်းရတယ်ကျွန်တော်စီကို email ပို့မယ်လို့ပြောတယ်နောက်နေ့မနေ့မှာသူတို့က email ရောက်လာပါတယ်သူတို့ဖြေရှင်းပြီးပြီဆိုတဲ့အချက်ပေါ့နော်အဲ့ဒီအကြောင်းပြောရင်းနဲ့သူတို့ကဘာလောက်ခန့်လဲဆိုရင်48နာရီအတွင်းမှာသူတို့က ban ချိတ်ပါဘန်2ရက်အတွင်းပေါ့နော်2ရက်အတိအကျအတွင်းမှာ ban ချိတ်ပါဆိုပြီးတော့ပြောပါတယ်ကျွန်တော်အဲ့မှာ ban ချိတ်လိုက်တယ်ချိတ်လိုက်ပြီးတော့3ရက်ကနေ9ရက်အတွင်းပြန်ဆောင်းရပါတယ်ဆောင်းလိုက်ပြီးတော့ဒီ ban ခွင့်ရက်3ရက်ကနေ9ရက်အတွင်းပြန်ဆောင်းတဲ့အခါမှာ3ရက်ပြည့်တဲ့နေ့မှာကျွန်တော်စီကိုဒီလိုမျိုးလေးကျွန်တော်ချိတ်ထားတဲ့ ban account တွေဒီလိုမျိုးလေးဝင်လာပါတယ်ဒီမှာ 0.22 ပေါ့နော် Singapore dollar 0.22ဒီပမာဏကိုကျွန်တော်တို့က Google ဟိုထဲမှာဒီ SN ထဲမှာအတည်ပြုပြရမှာဖြစ်ပါတယ်ဟုတ်ပြီဒီလိုငွေဝင်လာတာသိကြပြီဆိုရင်ကျွန်တော်တို့ကဘာလုပ်ရမလဲဆိုလို့ရှိရင်ဒီ Google SN တွေကိုဝင်လိုက်ပါ Google SN တွေက payment info မှာဒီလိုမျိုးလေး verify now ဆိုပြီးတော့ပေါ်နေပါလိမ့်မယ်နော် verify now ဆိုတာပေါ်နေတယ်အောက်မှာလည်း verification pending ဖြစ်နေတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ကဒီဟာလေးကိုအတည်ပြုဖို့အတွက်ဒီမှာဒါကိုနှိပ်လိုက်ပါမယ် verify now ဆိုတာလေးကိုနှိပ်လိုက်မယ်နှိပ်လိုက်ပြီးသွားလို့ရှိရင်ဒီမှာဒီ bevel chat မှာ0.22 ကိုလိုက်ရှာပါနော်0.22 ဒီမှာ0.22ဟုတ်ပါပြီ0.22ကိုတွေ့ပါပြီဒါဆိုလို့ရှိရင်0.1ကိုဒီချာလေးနှိပ်ပါမယ်ဟုတ်ပြီပမာဏမှန်ပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ verify cloud လေးကိုအပြာရောင်လေးကိုနှိပ်ပေးလိုက်ပါဟုတ်ပြီဒါဆိုလို့ရှိရင်ဒီမှာ your bank account is ready for you ဆိုပြီးတော့ပေါ်နေပါတယ်เนาะအပေါ်မှာလည်းပဲ your bank account is verified ဆိုပြီးတော့ပေါ်နေပါတယ်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့ bank account အတည်ပြုပြီးတာပြီးပါပြီ code ကိုနှိပ်လိုက်ပါဟုတ်ပြီ loading လေးခုနတက်နေပြီးတော့စောစောကအနီရောင်စာတန်းလေးလည်းပျောက်သွားပါတယ်ဒီအောက်မှာလည်း verification pending ဆိုတဲ့ cloud လေးမရှိတော့ပါဘူးဒါဆိုလို့ရှိရင်တော့ကျွန်တော်တို့ bank account အတည်ပြုတာပြီးသွားပြီပေါ့เนาะဒီလိုမျိုးအတည်ပြုတာပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ကဒီနေရာမှာတတ်မှတ်တဲ့အနည်းဆုံးပမာဏရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့ကငွေထုတ်လို့ရမှာဖြစ်ပါတယ်အဲ့ဒီဟာကလည်းဘာမှလုပ်စရာမလိုတော့ပါဘူးကျွန်တော်တို့သူတို့ကြီးတတ်မှတ်တဲ့ပမာဏပြည့်ပြီဆိုလို့ရှိရင်လစဉ်21ရက်နေ့နောက်ပိုင်းပေါ့နော်21ရက်နေ့ကနေ25ရက်နေ့အတွင်းသူတို့ကကိုရတဲ့ YouTube ကနေရတဲ့ဝင်ငွေပမာဏကိုသူတို့ကကိုချိတ်တဲ့ bank account တွေကိုလွှဲပေးပါတယ်အဲ့ဒီလွှဲပေးတဲ့ပမာဏကိုယူအောင်ပဲပေါ့နော်အဲ့ဒါပါပဲကျန်တာကတော့ဘာမှလုပ်စရာမလိုပါဘူးတစ်ခါလေး25ရက်ထက်နည်းနည်းပါးပါးနောက်ကျတာတွေရှေ့ကောင်းရှင်းနိုင်ပါတယ်တကယ်လို့ကိုကဒီနေရာမှာပမာဏသတ်မှတ်တဲ့အနည်းဆုံးပမာဏမပြည့်ဘူးဆိုရင်တော့သူတို့ကလွှဲပေးမှာမဟုတ်ဘူးနော်အဲ့ဒါဆိုရင်တော့နောက်လာတွေနဲ့ပေါင်းပြီးတော့စောင့်ပြီးတော့ထောက်အောင်မှာဖြစ်ပါတယ်ဒါကတော့ YouTube ကပေးတဲ့ငွေကိုထုတ်ဖို့အတွက်နောက်ဆုံးအဆင့်ဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ YouTube လုပ်ငန်းစဉ်ပြီးဆုံးသွားပါပြီ